အားလုံးပဲမင်္ဂလာပါရှင် Learn English with Teacher Mina YouTube channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဆရာမမိကုန်းတစ်ခုနဲ့စကြင်ပါတယ်သားတို့သမီးတို့ကစာလုပ်ရမယ် homework တွေတင်ရမယ်လို့သိနေပေမဲ့9မိနစ်လောက်ဖုန်းလေးသုံးလိုက်အောင်မယ်တော်တော်လေးခဏကြည့်လိုက်အောင်မယ်ဆိုပြီးအချိန်ဆွဲရင်းနဲ့နောက်ဆုံးညံ့နေသွားတာမျိုးဒါမှမဟုတ်စာမေးပွဲနေ့မှာကမန်းကရန်လုပ်ရတာမျိုးကြုံမှုကြပါသလားမနက်ဖြန်မှာစာလုပ်တော့မယ်ဆိုတော့မနက်ဖြန်ပေါင်းဘယ်လောက်တော့ကုန်သွားခဲ့ပြီလဲအမှန်တိုင်းဝင်ခံရရင်ဒါဟာပြင်းလို့တသက်မဟုတ်ပါဘူးသိပ္ပံပညာအရဒါကို procrastination လို့ခေါ်ပါတယ်အလုပ်ရွှေ့ဆိုင်းတတ်တဲ့အခြင်းလို့မြန်မာလိုအဓိပ္ပာယ်ရပါတယ်ဒီနေ့ podcast မှာတော့ကျမတို့တွေဘာကြောင့်အချိန်ဆွဲတတ်ကြသလဲဆိုတဲ့လျှို့ဝှက်ချက်နဲ့အဲ့ဒီအကျင့်ဆိုးကြီးကိုအလွယ်တကူကြော်ဖြတ်နိုင်မဲ့နည်းလမ်းတွေကိုမျှဝေပေးသွားမှာဖြစ်ပါတယ်။ Why do we procrastinate? ကျမတို့ဘာလို့အချိန်ဆွဲကြတာလဲ။လူများစုကစာမလုပ်ပဲအချိန်ဆွဲနေတဲ့သူတွေကိုမြင်ရင်ပြင်းလို့ကြပြက်ကချော်နိုင်လို့ထင်တတ်ကြပါလိမ့်မယ်။ဒါပေမဲ့စိတ်ပညာအရတော့လုံးဝမဟုတ်ပါဘူး။ Procrastination ဆိုတာ emotional regulation problem စိတ်ခံစားချက်ကိုမစီမံနိုင်တဲ့ပြဿနာတစ်ခုသာဖြစ်ပါတယ်။ကျမတို့အုံနောက်ကစာအုပ်ကြီးကိုမြင်တဲ့အခါဒါမှမဟုတ်ခက်ခဲတဲ့ project တစ်ခုကိုတွေးမိတဲ့အခါညှင်းငွေ့စရာကြီးခက်ခဲလိုက်တာငါလုံနိုင်ပါမလားဆိုတော့အပြတ်သဘောဆောင်တဲ့ခံစားချက်တွေဝင်လာပါတယ်။အဲဒီခါကျမတို့ရဲ့အုံနောက်ကအဲ့ဒီစိတ်ဖိစီးမှုနဲ့မောပန်းမှုတွေကနေချက်ချင်းလွတ်မြောက်ခြင်းတဲ့အတွက်အလွယ်ဆုံးလမ်းကိုရွေးချယ်လိုက်ပါတော့တယ်။အဲ့ဒါကတော့ဖုန်းကောက်သုံးတာဂိမ်းဆော့တာအဲ့ရတွေလှဲနေတာမျိုးဖြစ်ပါတယ်။အလွယ်ပြောရရင်စာလို့ရမှာကြောက်လို့အုံနောက်ကထွက်ပြေးတဲ့သဘောပါပဲ။မျက်စိတွေမြင်သားမဲ့ဥပမာတစ်ခုပေးပြရစီ။ကျမတို့ရဲ့အုံနောက်ထဲမှာအမြဲတမ်းတိုက်ပွဲဖြစ်နေတဲ့အကောင်လေး2ကောင်ရှိတယ်လို့မြင်ကြည့်ပါ။ဒါကိုrational decision maker နဲ့ instant gratification monkey ဆိုပြီးတော့နှစ်ပိုင်းခွဲပြီးတော့မှတ်ထားပေးပါလွယ်လွယ်မှတ်ရမယ်ဆိုရင်တစ်ခုကကောင်းတဲ့စိတ်တစ်ခုကမကောင်းတဲ့စိတ်ပေါ့နော် rational decision maker သူကတော့စာလုပ်ရမယ်အောင်မြင်ရမယ်လို့တွေးပါတယ် instant gratification monkey ကတော့ချက်ချင်းပျော်ခြင်းနဲ့မြောက်ကလေးပေါ့နော်သူကတော့အနာဂတ်ကိုစိတ်ဝင်စားပါဘူးချက်ချင်းပြောရမယ့်အရာတွေကိုပဲလုပ်ပါတယ်။ဥပမာတစ်တော့ပဲကြည့်ကြမယ်။စာမလို့တော့ပဲအနားယူလိုက်ကြမယ်။စသလိုပေါ့။အလုပ်တစ်ခုကအရန်ကြီးမားပြီးခက်ခဲနေတဲ့အခါအဲ့ဒီမြောက်ကလေးကအုံနောက်ရဲ့အမောင်းကိုလူယူသွားပြီးကျမတို့ကိုအချိန်ဖြုံးအောင်လုပ်ပြလိုက်တာဖြစ်ပါတယ်။ဒီတော့ဒီမြောက်ကလေးကိုကျမတို့ဘယ်လိုထိန်းချုပ်မလဲ။အကောင်းဆုံးနည်းလမ်းကတော့2မိနစ်နည်းလမ်းလို့ခေါ်တဲ့ the 2-minute rule ဖြစ်ပါတယ်။ဒီနည်းလမ်းကို James Clear ရဲ့ Atomic Habits ဆိုတဲ့စာအုပ်ထဲကလည်းအလေးနဲ့ညွှန်းဆိုထားပါသေးတယ်။မင်းအကျင့်သစ်တစ်ခုကိုစတင်ခြင်းအဲ့ဒီလောက်က2မိနစ်ထက်ပိုမကြာရဘူးဆိုတဲ့မူဝါဒပါ။ဥပမာဒီနေ့အင်္ဂလိပ်စာ vocabulary အလုံး90ကျက်မယ်လို့မတွေးပါနဲ့။အုံနောက်ကလှန်သွားတတ်လို့ပါ။အဲ့ဒီစာငါအခုစာအုပ်ကိုဖွင့်ပြီး vocabulary တစ်လုံးပဲဖတ်မယ်လို့ပြောင်းတွေးလိုက်ကြည့်ပါ။စာစီစာကုန်းတစ်စောင်လုံးရေးမယ်လို့မတွေးပါနဲ့ငါကွန်ပျူတာဖွင့်ပြီးခေါင်းစဉ်လေးတစ်ချောင်းလောက်ပဲရိုက်မယ်လို့တွေးကြည့်ပါဒီလိုတွေးပြီးစလုပ်ရင်းနဲ့အလုပ်တစ်ခုကိုပြီးမြောက်တဲ့အထိလုပ်ဖြစ်သွားပါတယ်ဘာလို့ဒီနည်းလမ်းကအလုပ်ဖြစ်တာလဲနျူတန်ရဲ့ပထမနိယာမလို့ခေါ်တဲ့ Newton's first law အရငြိမ်နေတဲ့အရာဝတ္ထုကငြိမ်နေဖို့ပဲကြိုးစားပြီးရွေ့ရှားနေတဲ့အရာဝတ္ထုကဆက်ရွေ့ဖို့ပဲကြိုးစားပါတယ်ကျမတို့စာလုပ်ဖို့အတွက်အခက်ခဲဆုံးပိုင်းကစတင်ရမယ့်ပိုင်း the starting point ဖြစ်လို့ပါပဲအစပြုဖို့ရုန်းကန်ရတဲ့ friction ကို2မိနစ်နီးလန်းနဲ့ကြော်ဖြတ်ပြီးစာအုပ်ရှိရောက်သွားပြီဆိုရင်တော့အုံနောက်ကဆက်လုပ်ဖို့ပို့ပြီးလွယ်ကူသွားပါပြီဒါကြောင့်မို့လို့အစပိုင်း1မိနစ်2မိနစ်ပဲပြင်းဖို့ကောင်းပါပါစလုပ်ပြီး9မိနစ်လောက်ကြာသွားရင်အချိန်ရပြီးဆက်လုပ်ဖြစ်သွားတာကိုတားတို့သမီးတို့ကိုယ်တိုင်သတိပြုမိပါလိမ့်မယ်practical action steps လက်တွေ့လိုက်နိုင်ရမယ်အဆင့်30ကိုလည်းဆရာမကနေမျှဝေပေးသွားပါအောင်မယ်ဆရာမတို့တွေကအချိန်ဆွဲတဲ့အကျင့်ကိုအမြင့်ဖြတ်တိုက်ထုတ်ဖို့လက်တွေ့ကြတဲ့ action step 3ခုကိုမျှဝေပေးပါမယ်အဆင့်1 reduce distractions အာရုံနောက်စရာတွေကိုဖယ်ရှားပေးပါဖ
ုန်းကိုဘေးမှာချပြီးစားလုံးမယ်ဆိုရင်ဘယ်တော့မှစားလို့ဖို့စိတ်ကရောက်တော့မှာမဟုတ်ပါဘူးစားလို့တော့မယ်ဆိုရင်ဖုန်းကိုအတန်ပိတ်ပြီးတခြားအခန်းတစ်ခုထဲမှာထားခဲ့ပါဒါမှမဟုတ် application blockers တွေသုံးပါအုံနောက်ကဖုန်းသွားယူရမှာပြင်တဲ့အတွက်စာကိုပဲအာရုံစိုက်လာပါလိမ့်မယ်အဆင့်နဲ့ use the Pomodoro technique နိုင်ကို25မိနစ်ထိုင်မှာပေးထားပြီးစာကိုပဲအာရုံစိုက်ပြီးလုပ်ပါအဲ့ဒီ25မိနစ်အတွင်းမှာဖုန်းလုံးဝမကင်ပါနဲ့ပြီးရင်9မိနစ်အနားယူပါဒီလိုတူတောင်းအချိန်ပိုင်းခြားလေးတွေကအုံနောက်ကိုဖိစီးမှုမဖြစ်စေပါဘူးအဆင့်3အနေနဲ့ကတော့ reward yourself ကိုစုချပါငါဒီနေ့စာ2နာရီလုပ်ပြီးရင်ငါကြိုက်တဲ့ series တစ်ပိုင်းကိုကြည့်မယ်ဆိုပြီးတော့ကိုယ့်ရဲ့အုံနောက်ထဲကမြောက်ကလေးကိုစီးယုံကြည့်ပါအလုံးလုံးပြီးမှပျော်ရွှင်မှုကိုခံစားရမယ်ဆိုတဲ့အလေးထားကိုပြိုးထောင်ပါဒါတို့သမီးတို့ရေ procrastination ဆိုတာလူတိုင်းကြုံတွေ့ရတဲ့သဘာဝပါပဲအရေးကြီးတာကအချိန်ဆွဲမိလို့ကိုအပြစ်တင်စိတ်ဆိုးနေဖို့မဟုတ်ပဲအခုဆရာမပြောပြတဲ့နည်းလမ်းလေးတွေနဲ့နီးမဟာဗျူဟာကြကြော့ဖြတ်ဖို့ပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးပြီးသွားတာနဲ့ချက်ချင်းဖုန်းကိုချစာအုပ်ကိုဖွင့်ပြီး2မိနစ်ပဲဖြစ်ဖြစ်စာကိုစတင်လေ့လာကြည့်လိုက်ပါလို့လဲတိုက်တွန်းပါရစေဒီဗီဒီယိုလေးကတားတို့သမီးတို့အတွက်အကျိုးရှိစေခဲ့တယ်ဆိုရင်ဗီဒီယိုလေးကို like လုပ်ဖို့မမေ့ပါနဲ့ဦးနော်တငယ်ချင်းတွေကိုလည်းအချိန်မဖြုံးမိအောင်ဒီဗီဒီယိုလေးကို share ပြီးတော့ပြပြပေးလို့ရပါတယ်နောက်ထပ်စာလေးလာနေကောင်းလေးတွေကိုနားထောင်ဖို့ Learn English with Teacher Minai Channel ကိုလည်း subscribe လုပ်သွားကြပါအောင်နော်တားတို့သမီးတို့အချိန်ဆွဲတဲ့အချိန်ကိုဘယ်လိုနည်းလမ်းနဲ့ကြော်ပြတ်ကြမလဲဆိုတာကိုလည်း comment မှာရေးပေးခဲ့ကြပါဦးနောက်ထပ်ပိုင်းတွေမှာပြန်ပြီးဆုံးကြပါမယ်အားလုံးပဲအချိန်ကိုထိရောက်စွာအသုံးချနိုင်ကြပါစေတတား